Okay အားလုံးပဲမင်္ဂလာပါကျွန်တော်ရေးစိတ်ပိုင်းဆိုင်ရာပြန်လည်ထူထောင်ရေးစီစဉ်ကနေပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်အောင်စိုးတွေပါကဲပါကျွန်တော်ကတော့အခုလက်ရှိမှာဒီစိတ်ပိုင်းဆိုင်ရာပတ်သက်ပြီးမှ transformation လုပ်ပြီးရရှိတယ်စိတ်ပိုင်းဆိုင်ရာပတ်သက်ပြီးမှကျွန်တော် counseling ပေးရရှိတယ်ပေါ့နော်အဲ့တော့ဒီနေ့မှာပြောပြမယ့်အခြေအနေကတော့အကြောင်းအရာပေါ့နော်ကျွန်တော်တို့စိတ်ပိုင်းဆိုင်ရာမှာခံတာဖို့ကျွန်တော်တို့စိတ်ပိုင်းဆိုင်ရာမှာနော်နာကျင်မှုတွေဖြစ်လာတဲ့အခြေအနေတစ်ခုကိုနော်ကျွန်တော်တို့တွေတက်တာဖို့ဆိုတဲ့ဟာကိုပြောမယ်ပေါ့နော်ဒီလိုတက်တာဖို့အတွက်ကျွန်တော်တို့မှာခုနပြောတဲ့ကြိုတင်အကွက်ချခြင်းကြိုတင်ခက်မှန်းခြင်းကြိုတင်မှန်းဆခြင်းဆိုတဲ့အရာကိုကျွန်တော်တို့လုပ်တတ်ဖို့လိုတယ်အရေးကြီးတယ်ပေါ့နော်အဲ့တော့ကြိုတင်မှန်းဆခြင်းဆိုတဲ့အရာမှာဘယ်နေရာတွေလဲဆိုတော့ကျွန်တော်တို့နေရာထဲမှာပါတယ် relationship အခြေကိစ္စမှာပဲဖြစ်ဖြစ်ကျွန်တော်တို့ဘယ်နေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့လူနေမှုထိုင်မှုပုံစံမှာပဲဖြစ်ဖြစ်ကျင်လည်ရတဲ့နေရာမှာပဲဖြစ်ဖြစ်เนาะကျွန်တော်တို့တွေကကြိုတင်ခက်မှန်းမှုလုပ်ရတယ်ကြိုတင်ခက်မှန်းဘာတွေဖြစ်လာနိုင်လဲဆိုတဲ့အရာတွေကိုကျွန်တော်တို့ကြိုတင်ပြီးမှမှန်းဆထားဖို့လိုတယ်အဲ့လိုအခြေအနေတစ်ခုပေါ့အဲ့တော့ဒီနေရာမှာလွဲတဲ့အရာလေးရှိတယ်ရှေ့မှာလည်းကျွန်တော်ပြောခဲ့တယ်ကြိုတင်မှန်းဆခြင်းဆိုတဲ့နောက်မှာ anxiety တွေကပ်ပါလာတတ်တယ်စိုးရိမ်မှုတွေကပ်ပါလာတတ်တယ် depression တွေလာရလာတတ်တယ်အဲ့တော့ကြိုတင်မှန်းဆခြင်းလုပ်ရတယ်ဆိုတဲ့အကြောင်းရင်းကိုကိုပြန်လဲပုံဖော်ဖို့လိုတယ်ကြိုတင်မှန်းဆခြင်းဟာကျွန်တော်တို့ဖွင့်ဆိုရမယ်ဆိုရှောင်ရှားဖို့တို့မဟုတ်ပြင်ဆင်ဖို့တို့မဟုတ်ပြန်လဲရေးဆွဲဖို့ဟလားနော်ဒီအရာကိုလုပ်ရမှာအဲ့တော့ကျွန်တော်တို့ကိစ္စတစ်ခုကိုကင်တွေ့တယ်ကျွန်တော်တို့ဘဝရေးမှာပဲဖြစ်ဖြစ်ကျွန်တော်တို့အိမ်တော်ရေးမှာပဲဖြစ်ကျွန်တော်အချစ်ရေးမှာပဲဖြစ်ဖြစ်ကျွန်တော်တို့သွားတာလှုပ်ရှားရတဲ့လူနေပတ်ဝန်းကျင်မှာနေထိုင်ဖို့အတွက်ပြင်ဆင်ရတာပဲဖြစ်ဖြစ်အဲ့လိုအခြေအနေတစ်ခုမှာဘာတွေကိုကြုံလာနိုင်လဲဘာတွေကိုဖြစ်လာနိုင်လဲဆိုတဲ့အရာတခုကိုကျွန်တော်တို့ကြိုတင်မှန်းဆထားဖို့လိုအပ်တယ်ကြိုတင်ပြင်ဆင်ထားဖို့လိုအပ်တယ်အဲ့တော့ကြိုတင်ပြင်ဆင်ထားဖို့လိုအပ်တာလို့ကျွန်တော်ပြောတယ်အဲ့တော့ကြိုတင်ပြင်ဆင်ပြီးစိုးရင်တော့ကရောက်ဖို့မဟုတ်ဘူးအဲ့တော့ကျွန်တော်ကြိုတင်ပြင်ဆင်တာကြိုတင်မှန်းဆတာကြိုတင်တွေးပြီးမှတစ်ခါတလေကြာရင်ကျွန်တော်တို့အသုံးမဝင်တဲ့ဟာတွေကိုပဲကျွန်တော်တို့ခေါင်းထဲမှာဝင်လာတယ်နော်ခုနပြောတဲ့စိုးရင်နေကြောက်လန့်နေအဆင်မပြေဘူးဟာဒါဆိုဒီလိုအဆင်မပြေဘူးအဲ့တော့ကျွန်တော်ခုနပြောသလိုပဲကြိုတင်မှန်းဆလိုက်တဲ့အရာတွေအပေါ်မှာအဆိုးဆုံးအခြေအနေကိုလည်းကျွန်တော်လက်ခံမှုကျွန်တော်ရှေ့မှာဗီဒီယိုပြောခဲ့တယ်ပြုရမယ်နော်ကောင်းတဲ့အရာတွေလည်းပုံဖော်ရမယ်ကြိုတင်လမ်းကိုလည်းကျွန်တော်တို့ဖောက်ရမယ်အဲ့တော့ဒီကြိုတင်မှန်းဆခြင်းဆိုတဲ့အရာနော်ကြိုတင်ခန့်မှန်းခြင်းနော်ပုံဖော်ခြင်းဆိုတဲ့အရာဟာခုနပြောလို့ပဲပြင်တဲ့နာဖြစ်တဲ့နာမဖြစ်တဲ့နာလုံးတဲ့နာမလုံးတဲ့နာသွားတဲ့မသွားတဲ့နော်နေတဲ့မနေတဲ့နော်အဲ့လိုအရာတွေကိုကျွန်တော်တို့ပုံဖော်ပြီးလိုက်မယ်နော်ဒီလမ်းကသွားတဲ့လားမသွားတဲ့လားဖြစ်တဲ့လားမဖြစ်တဲ့လားရှိတဲ့လားမရှိတဲ့လားဆိုတဲ့အရာကိုကျွန်တော်တို့ပုံဖော်ပြီးလိုက်မယ်အဲ့တော့ဒါပဲဘယ်ရလာလဲဆိုကျွန်တော်တို့မကြိုတင်မှန်းဆခြင်းကျွန်တော်တို့လောက်ကင်ခြင်းအဲ့တော့ဒီနေရာမှာလဲကျွန်တော်တို့တွေကအကောင်းနဲ့အဆိုးရှိတယ်အကောင်းနဲ့ကြိုတင်မှန်းဆထားတယ်အဆိုးကိုလည်းကြိုတင်မှန်းဆထားတယ်အဆိုးဖြစ်လာရင်ငါဘယ်လိုလုပ်မလဲဟုတ်တယ်နော်အဆိုးဖြစ်လာရင်ငါဘယ်လိုကန်တွယ်မလဲနော်ကိုကဒီလမ်းကိုရှောက်မယ်ဒီလမ်းကိုရှောက်တဲ့ချိန်မှာဒီလိုလူနဲ့တွေ့နိုင်တယ်ဒီလိုလူတွေနဲ့တွေ့ရင်တော့ဒီလိုသွားမယ်ဒီလိုလူတွေနဲ့မဟုတ်လို့ရှင်တော့ဒီလိုသွားမယ်ဆိုတဲ့ကျွန်တော်တို့ကိုခုနပြောကြိုတင်မှန်းဆခြင်းဆိုတဲ့အရာအဲ့တော့ကျွန်တော်တို့ဘဝမှာအမြဲတမ်းသရမတ်ထဲတွေးလို့မရဘူးအဆိုးဆုံးခြေနေတစ်ခုတည်းကိုလည်းကျွန်တော်တို့တွေနော်တွေးပြီးမှစိတ်ပူနေလို့မရဘူးအကောင်းဆုံးခြေနေတစ်ခုကိုလည်းအကောင်းပဲဖြစ်ရမယ်လို့ကြိုတင်တွေးလို့မရဘူးအဲ့တော့ကျွန်တော်တို့ခုနပြောတဲ့ဘန်လန့်မြတဲ့အခြေအနေတစ်ခုမှာအဆိုးဆုံးဖြစ်လာငါဘာလုပ်မလဲအကောင်းဆုံးဖြစ်လာငါဘာလုပ်မလဲဒါကကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာမှာခုနပြောသလိုပဲလှုပ်တဲ့မလှုပ်တဲ့ဖြစ်တဲ့မဖြစ်တဲ့သွားတဲ့မသွားတဲ့ရှိတဲ့မရှိတဲ့ဆိုတဲ့အရာကိုကျွန်တော်တို့ပုံဖော်ပေးလိုက်မယ်အဲ့တော့ဒီနေရာမှာခုနတစ်ဆက်ထက်ခါကျွန်တော်ပြောတယ်ဂျိုတင်မဆချင်းဆိုတဲ့နောက်မှာကပ်ပါမလားဖို့ကျွန်တော်တို့ခြံထားခဲ့ရမယ့်အရာရှိတယ်စိုးရိမ်တာကြောက်လန့်တာတွေးပူတာ overthinking ဖြစ်တာတွေကိုကျွန်တော်ထားခဲ့ရမယ်အဲ့တော့ကျွန်တော်တို့လက်တွေ့တကယ်လုံနိုင်မဲ့နည်းတွေကိုကျွန်တော်တို့ပုံဖော်ထားရမယ်ဖြစ်လာရင်လှုပ်ဆောင်ရမယ်ဒါကကျွန်တော်တို့ခုနပြောလို့ပဲနော်ဖြစ်တယ်လှုပ်တယ်မလှုပ်တယ်သွားတယ်မသွားတယ်နေတဲ့မနေတဲ့နော်ကောင်းတယ်မကောင်းတဲ့နော်ဟုတ်လားအဲ့လိုအရာတွေကိုကျွန်တော်တို့ပုံဖော်ပေးလိုက်မယ်ဒီရဲ့ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာမှာခုနပြောတဲ့အကြခုနပြောသလိုပဲအကြနာမနာအောင်ခုနပြောလို့လဲကြလဲချင်းချစ်ချင်းလေးဖက်ခနဲ့ပြန်ထနိုင်အောင်ဆိုတဲ့အရာဟာနော်ကိုယ့်ရဲ့စိတ် power အားရှိနေလို့ဆိုတဲ့အရာစိတ် power အားဆိုတဲ့အရာနော်စိတ်ခွန်အားဆိုတဲ့အရာကလည်းအချိန်ပြည့်မရှိနေဘူးအဲ့တော့စိတ် power အားကိုခွန်အားကိုပြန်လည်ရရှိဖို့အတွက်ကျွန်တော်တို့ခုနပြောတဲ့ခုနကြိုတင်မှန်းဆခြင်းကြိုတင်လှုပ်ဆောင်ခြင်းဆိုတဲ့အရာတွေနဲ့ပြန်ပေါင်းဆက်မှာဒါကျွန်တော်တို့စိတ်ခွန်အားပြန်လည်ပြီးမှချစ်ချင်းပြန်တက်လာတာ
အဲ့လိုပြင်တက်လာတဲ့အချိန်မှာကိုကျွန်တော်တို့ပြန်လဲထူထောင်ဖို့အတွက်အခြေအနေတခုပြန်လဲပြီးမှရောက်လာတာအဲ့တော့ဂျိုတင်မတ်ဆာချင်းဆိုတဲ့အရာလောက်လာတယ်ဂျိုတင်ခက်မှန်းချင်းဆိုတဲ့အရာလောက်လာတယ်နော်ကိုတိုင်ကအဆိုးဆုံးအခြေအနေတခုကိုဖြစ်နိုင်ဘယ်လိုသွားမလဲအကောင်းဆုံးအခြေအနေတခုကိုဖြစ်နိုင်ဘယ်လိုသွားမလဲဆိုတဲ့ဂျိုတင်စီစဉ်ခက်မှန်းမှုဆိုတဲ့အရာလောက်လာတယ်လောက်ထားတဲ့အခြေအနေတခုမှာခုနပြောသလိုပဲကျွန်တော်တို့စိတ်ပိုင်းဆိုင်ရာမှာကျွန်တော်တို့စိတ်တွေကြလာရတဲ့အခြေအနေတခုမှာကျွန်တော်တို့ဂျိုတင်မန်းစာချင်းဂျိုတင်လှုပ်ဆောင်ခြင်းဆိုတဲ့အရာတွေဟာကျွန်တော်တို့အတွက်လာပြီးမှကျွန်တော်တို့စိတ်ပိုင်းဆိုင်ရာမှာပြန်လဲကောင်းဖို့အတွက်ပြန်လဲထူထောင်ဖို့အတွက်ပြန်လဲရှေ့ဆက်ဖို့အတွက်ကျွန်တော်တို့ဒီအရာကျွန်တော်တို့ပုံဖော်ပေးလိုက်မယ်အဲ့တော့စိတ်ခွန်အားရှိရင်ပြီးပါပြီဆိုစိတ်ခွန်အားရှိုံနဲ့ကျွန်တော်တို့မပြီးဘူးစိတ်ခွန်အားကလည်းကျွန်တော်24နိုင်မရှိဘူးတစ်လအလုံးနဲ့စိတ်ခွန်အားမရှိနေဘူးအဲ့တော့တစ်ခါတလေမှာနေ့ရက်တစ်ရက်တိုင်းမှာကျွန်တော်တို့စိတ်ခွန်အားမရှိတဲ့ရက်တွေများစွာကြုံမှုနိုင်မယ်အဲ့တော့စိတ်ခွန်အားကိုရဖို့ခုနပြောတဲ့ကိုလှုပ်ဆောင်ထားတဲ့ဂျိုတင်ခက်မှန်ခြင်းဂျိုတင်လှုပ်ဆောင်ခြင်းဂျိုတင်ပြင်ဆင်ခြင်းဆိုတာနဲ့တစ်စက်ဒီစိတ်ခွန်အားပြန်နေထူထောင်ရမယ်အဲ့တော့ကျွန်တော်ပြောချင်တာကတော့ကျွန်တော်စိတ်ပိုင်းဆိုင်ရာမှာကောင်းဖို့စိတ်ပိုင်းဆိုင်ရာမှာခုနပြောသလိုပဲအကြတွေကြလာရတဲ့အချိန်တွေတခုမှချစ်ချင်းပြန်ထားနိုင်အောင်ချစ်ချင်းပြောင်းလဲသွားအောင်เนาะကျွန်တော်တို့တွေတံပြန်နဲ့အတံပြန်တစ်ခုခုကိုကျွန်တော်တို့ကြိုတင်ခက်မှန်လှုပ်ဆောင်ထားဖို့အရေးကြီးတယ်ပေါ့เนาะဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုဆောင်းအောင်နားထောင်ပေးတဲ့အတွက်ဟုတ်ကဲ့ပါဗျ